အိမ်တော်ပြုစေခြင်းရဲဟာဘယ်လိုပြောမလဲအဖေယူအဲ single ဆိုတော့ single ဖြစ်နေကြပြီလေကြပြီဆိုတော့ယူစေခြင်းအဲအရှိမဖီဖီเนี่ยကြာတော့ကိုပါရောရောင်ပြီးပြီးပြီပေါ့ကျောင်းကကျန်တဲ့ချိန်ဆိုတော့မပြီးမိုးရွာပြီဆိုစပြီသူကလုံးဝလမ်းမတစ်ခုမှမရှိလမ်းမဆိုရင်မနဲ့မိုးလေးရနှိုးရတာပဲရှိတယ်။နိုင်ငံသားတိုးပဲလှုပ်သွားလှုပ်သွားပညာတော့ရှာမှာဝိဇ္ဇာဖေးယူနိုင်ငံသားပဲခေါ်လာလိုက်ခေါ်ရမှာပဲနိုင်ငံသားကောင်မလေးနဲ့ပြီးလာတော့အဲ့လိုလောက်ကောင်မစင်းစားတယ်ဒီပြင်နေပါဒီဆက်ခွန်ကြော်ဘူးဟုတ်ကဲ့ဒီဒီတွေဒီတွေဆက်ခွန်လည်းပဲရှိသေးတယ်မင်းကအတိတ်မတူအတိတ်မကွာပါဘူးအဲ3နှစ်လောက်ပါအဲဒီစုံလေးစိတ်ထားလေးညီရရပေါ့ဗျာဒီလိုလေးကြောင်းနေတာအဲအရာအကူရဘယ်တခုကတော့ငငယ်လေးရပေါ့အခုတည်းလေဦးလေးကောင်းမောင်းစံမလို့တော့အဲသူ့ဝဲလိုက်မောင်းပြီးတော့ငယ်တယ်အဲပြီးလို့ရှိရင်ဝေးရဝေးရဝေးရလေဒီကလေးလောက်ပဲ။ဘာလို့သူကလည်းရေရောက်လာတော့ဘာလို့ဒီညုပ်နေတာ။အဲပြောချင်တာအဲပြောချင်တာ။ငငယ်တော့ဗာရုပ်ကတော့အရန်ခွာလေ။သူကဒီတိုင်းဒီတိုင်းပဲ။အခုလည်းဒီတိုင်းကိုဟိုးရတယ်အတိုင်းပဲ။ချေတယ်။ပုံသေးပြစားတာ။ငငယ်တော့ပါပေါင်းလေးချစ်စရာလေ။အခုကမှလူကြီးရောပေါ့ရတယ်။ကုန်တော့တယ်ဒီကမှတော့ဘာမှမရှိဘူး။အဲကျွန်တော်တို့ကပုံမှန်တော့အခုဗီဒီယိုတိုလေးတွေတော်တော်လေးတွေလေးထားရရှိရပါတော့။အဲအကောင်ကအဲ very အဖြစ်တယ်လို့မတင်ရသေးပါဘူး။တပုံနေပါတယ်ရောအခုဒီပိုင်းတူတူရှိုက်ဖြစ်တာများပါဘူး။ဒီလေးနဲ့တူကတပုံရိုက်ဖို့လည်းပေါ်啊။လက်ချေသွားတယ်။မိုက်။အာပေါ်လေးတပုံရိုက်ပဲပါတယ်။နာနေပါသေး။အဲလေတခါလေးတော့ရိုက်ပါလေ။ဘလိုလဲတော့အဲအိမ်တော်ပြုစေခြင်းရဲဟောဘလိုပြောမလဲအဖေယူအဲ single ဆိုတော့ single ဖြစ်နေကြပြီကြပြီဆိုတော့ယူစေခြင်းအဲအရှိမဖီဖီเนี่ยကြာတော့ကိုပါရောရောင်ပြီးပြီးပြီပေါ့ဘလိုပြောဖြစ်ရပြောတော့ကျွားဟိုကကျန်တဲ့ချိန်ဆိုတော့မဖြစ်မိုးရွာပြီဆိုစပြီဇလန်းဘလိုဘယ်ကနေဘလိုစလဲမိုးရွာလဲစားလဲဆိုတော့နေထိုင်နေလမ်းဝါတာတို့ဆွေးဝါတာဒါ this time မူအမူမူမူပါအဲ့ဒီလေမူရမှာလောင်လောင်တာလားဆွေးတာဘယ်လိုမျိုးလဲမပါဘူးဘယ်လိုမျိုးဆွေးရင်တော့တစ်ချိန်လုံးဆွေးနေရဒီကောင်နေရှိနေဟိုဟိုပျော်နေရတယ်ဆိုတော့လေအဲ့ဒါလေးနေမယ်စကင်းစားနေတယောက်ကအိမ်တော်ပြီးတယ်ဘယ်လိုလဲတယောက်ဖဲနဲ့နေလို့ကောင်းပြီတော့ပျော်ဆုံးဒီလူကြီးကကောင်းတာမကောင်းဘူးကျောင်းတည်းပဲနေရတာမပြောမလဲပူလောင်တော့မရှိဘူးအေးကျန်တော့ဘာပဲလေအခုကလည်းအခုဒါကောင်မီတို့ဒါနေတော့အခုလည်းပြောတာဖြတ်တန်းခဲ့ရတာဆိုတော့သူ့ရောအဲ့လိုမျိုးဟိုမှာအရှိပဲဖြစ်ဖြစ်ဘယ်လိုများလုံးကမဖြစ်ဖြစ်ဘာလေးတွေဆိုလူလေးတွေပေါ့သူ့ရောရှိတယ်ဟိုဟာဆွဲပြီးတော့ပြောပြချင်တာရှိရှိတယ်အဲကျောင်းဒီမြို့ပြောမဟုတ်ဘူးသူတို့ပညာရေးရဲ့ဒီ job talent တွေသူအကုန်လုံးတော်အမြင်လုပ်ပြီးခဲ့ကိုမလုပ်ဖြစ်ခဲ့တဲ့အရာအလုံးသူဖြစ်စေခြင်းကိုကိုတားတရားလိုတော့မဖြစ်နေအဲ့လိုမျိုးဥပ္ပယမွေးတာမွေးတယ်မွေးတာဒီမှာအဲ့တော့ငယ်တဲ့ကပြုစုပြုထောင်တာဆိုတာသူ့ကိုဖြစ်စေခြင်းကိုသူကလည်းအရန်တော်တယ်နှခါမတင်ရအောင်သူ့မှာတက်ပြီးသားပဲသူ့ရဲ့အကောင့်အချက်ကအဲ့ဒါပေါ့နော်တင်နေတက်လွယ်အဲ့လိုမျိုးသူကျွန်တော်တခုခုဒီ foreign line နဲ့စကားပြောမယ်ဆိုရင်တော့သူကပြောပြီးတယ်အချင်းစီစနေတာဒီကအကူဒီမှာတော့မထားခြင်းဘူးနိုင်ငံသားလွတ်ပြီးတော့တောင်းတပြီးတော့ပညာတွေအများကြီးတည်နေတယ်နိုင်ငံသားတိုးပဲလှုပ်သွားလှုပ်သွားပညာတော့ရှာမှာတကယ်ဝင်ရရရဝင်ရရပညာဝင်ရဖေးယူနိုင်ငံသားပဲခေါ်လာလိုက်ခေါ်ရမှာပဲနိုင်ငံသားကောင်မလေးနဲ့ပြီးလာတော့အဲ့လိုကောင်းလာစဉ်းစားတယ်။ဒီတယောက်လေးဖြစ်နေတယ်ဆိုတော့အမှုချုပ်ကဒီတယောက်ဖြစ်တယ်။ဦးငယ်ကတော့လုံးတက်တဲ့အခြေအနေကြီးရှိတယ်။ခါနေက
ဆက်လဲတော့လက်မောင်းဟာတည်းရှိအောင်ရှိနိုင်တယ်ဒါပေမဲ့ဟုတ်ပေါ့ငါလည်းဆက်ပြီးတော့ပြောပြမယ်ဒါမှမဟုတ်ဒီလောကလက်မောင်းပဲဆိုအရင်နေပါတဲ့ကလေးတွေပါပါဘယ်လိုမျိုးတူမလုံးဝလက်မောင်းတကူမှမရှိလမ်းမကြီးမနဲ့မိုးလေးကြီးနှိုးရတာပဲရှိရဲ့အဲ့တခုပဲရှိရဲ့ဟာလာမနှိုးရရှိရှင်တင်သားမယ်ဆိုရင်သူ့ကိုအရင်နှိုးရတယ်သူကလာမနှိုးကိုအရင်နှိုးရဟောအေးလမ်းမဘူးကြာအေးကားမောင်းတယ်လမ်းတွေခလာခလာမှာအဲ့လမ်းတော့ရှယ်မှာကျန်တာဘူးမှာဟုတ်ကဲ့ပါဒီကြိမ်မှာအားလုံးပဲကျွန်တော်ပြောရှင်ပြီးတော့ဒီကောစိတ်ချမ်းသာကြပါစေကျော်လည်းအများကြီးချစ်တောင်းပေးပါရခင်ဗျာကျွန်တော်လည်းအားပေးကြပါတော့